မင်္ဂလာပါလို့နှုတ်ခွန်းဆက်ပါရယ်နေ့ရက်စင်တိုင်းချစ်ရှုခွန်အားယူသောသင်တို့အားလုံးပေါ်၌ဖျားခင်ထံတော်ပါမှကောင်းချီးမင်္ဂလာတက်ရောက်ပါစေဆုတောင်းကြပါစို့အရှင်သာဝရမြတ်စွာသောဘုရားမင်္ဂလာရှိတဲ့ညနေခင်း၌ကျွန်တော်တို့ပြန်လည်တွေ့ဆုံရလို့ကျေးဇူးတင်ပါတယ်ချစ်ရှုသူများကိုကောင်းချီးပေးပါတယ်အွန်လိုင်းပရိသတ်အားလုံးကောင်းချီးပေးပါတယ်မတ်လ3ရက်နေ့ထိပူဆောင်သောဘုရားသည်တစ်လတာလုံးတစ်သက်တာလုံးတာဝန်ယူတော်မူပါကြောင့်ပြောခြင်းထက်ကိုယ်တော်ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းဖြင့်ဝေငှပါれဖျာအာမင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါれကျွန်တော်အားဖြင့်အဆပြုသောအမိရှိသူများကျေးလိလာနေပါれရောချန်စာတို့လုံးမှာအာနဲ့အဆပြုတဲ့အမိရှိတဲ့ပုံကိုယ်တွေအများကြီးတဲ့ကနေကျွန်တော်22ယောက်အကြောင်းဆိုတော့22ယောက်ထဲမှာတော်တော်စုံစုံလင်လင်ဖြစ်ပါပြီအဲ့တော့ဓမ္မောင်းဓမ္မသစ်ဒီချမ်းစာ66ကျမ်းလုံးမှာအာနဲ့အစပြုတဲ့အမိရှိတဲ့ပုဂ္ဂိုလ်22ယောက်ကိုကျွန်တော်လေ့လာနေတာဖြစ်ပါတယ်အဲ့တော့အဲ့လို22ယောက်လေ့လာနေတာဒီကနေ့ဆိုကျွန်တော်18ယောက်မြောက်ထိရောက်ရှိပြီဖြစ်ပါတယ်အော်နံပါတ်1ပထမဆုံးတယောက်ကတော့အာဂဘုဖြစ်တယ်နံပါတ်2ကတော့အာဂတ်နံပါတ်3အာဂဇိနံပါတ်4ကအာရှာနံပါတ်5အာနနိနံပါတ်6အာဒံနံပါတ်9ကအာမုနံပါတ်10ကအာဗရာဟံနံပါတ်9ကအာယုနံပါတ်10ကအာဘီလာနံပါတ်11ကအာပေါလု12ကအာရွှေယု13ကအာသက်14ကအာသဟီလ15ယောက်မြောက်ကအာတီဇီရမင်း16ယောက်မြောက်ကအာသမင်းဒီကနေ့ကျွန်တော်18ယောက်မြောက်လေ့လာမယ့်ပုဂ္ဂိုလ်ကတော့အာမဇိဖြစ်ပါတယ်အာမဇိအမဇိယနော်အမဇိယအဲ့တော့အာမဇိဆိုတာဘာတူလဲသူနဲ့ပတ်သက်ပြီးဘာတွေသိတဲ့လဲသူကျမ်းစာမှာဘာတွေလှုပ်ဆောင်ခဲ့လဲသူကဘယ်လိုပုံကူမျိုးလဲဒါကိုကျွန်တော်တို့ဒီကနေ့ညနေမှာလေ့လာမှာဖြစ်ပါတယ်အဲ့တော့ကျမ်းစာတအုပ်လုံးမှာအာမဇိနာမည်ဒူပေါ့ထင်ရှားတဲ့နှစ်ယောက်ကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်အကျမ်းစာတလုံးမှာအာမဇိနာမည်ဒူထင်ရှားတဲ့နှစ်ယောက်ရှိတယ်တစ်ယောက်ကဘယင်ဖြစ်တယ်တစ်ယောက်ကယစ်ပရောဟိတ်ဖြစ်တယ်ဒါပြောချင်တယ်တစ်ယောက်ကဘယင်တစ်ယောက်ကယစ်ပရောဟိတ်ဖြစ်တယ်အာမဇိအာမဇိယယ်ဆိုရဲနာမည်ရဲ့အဓိပ္ပာယ်ကထရဖျားသည်အာချီးသည်ထရဖျားသည်ခွန်အားလို့အဓိပ္ပာယ်ရတယ် God is strong the strength of God no ထရဖျား၏ခွန်အားထရဖျားသည်အာချီးသည်ထရဖျား၏ခွန်အားလို့အဓိပ္ပာယ်ရအာမဇိဆိုတာဒါကြောင့်ဒီအာမဇိဆိုတာကဘယင်ဖြစ်တယ်ယစ်ပရောဟိတ်ဖြစ်တယ်အဲ့တော့ဘယင်တယောက်ရှိတယ်ယစ်ပရောဟိတ်တယောက်ရှိတယ်နာမည်တူနှစ်ယောက်ရှိတယ်အဲ့တော့အခုကျွန်တော်နံပါတ်1လေ့လာမှာတော့ဘယင်အကြောင်းလေ့လာမယ်အဲ့တော့ဒီအာမဇိဆိုတဲ့ဘယင်နဲ့ပတ်သက်ပြီးအချက်၄ချက်ကျွန်တော်လေ့လာမှာဖြစ်ပါတယ်အဲ့တော့ကဲနံပါတ်1အာမဇိဘယင်နဲ့ပတ်သက်ပြီးအချက်၄ချက်လေ့လာဖို့နံပါတ်1တစ်ချက်ကယောရှာဣသားဖြစ်တယ်ယုဒပီရဲ့ဘယင်ဖြစ်တယ်နော်ပြန်ပြောချင်တယ်ယောရှာဣသားဖြစ်သည်ယူရာဘယင်ဤဘယင်ဖြစ်သည်လေးရာခန်းကြီး14အငယ်1ကနေ2ထိဖတ်ရင်အာမဇိသည်ယောရှာရဲ့သားဖြစ်တယ်ယူရာပီရဲ့ဘယင်ဖြစ်တယ်เนาะဒါယောရှာ၏သားเนาะသားတစ်လုံးပို့တာကွန်ပျူတာ error ဖြစ်တာเนาะကဲအဲ့ဒါလေးကျွန်တော်ဖတ်ချင်မယ်เนาะဣသရေလရှင်မြင်းယောခတ်သားယေဟောရှာနန်းဆန်နှစ်နှစ်တွင်ဟိုဘက်မြောက်ပိုင်းမှာပေါ့เนาะမြောက်ပိုင်းရှမာရိမြို့မှာဣသရေလဘုရင်ယောရှာယောခတ်ရဲ့သားယေဟောရှာယေဟောရှာဆိုတဲ့ဘုရင်ကရှမာရိမြို့မှာနန်းထိုင်တဲ့နှစ်နှစ်မှာတဲ့ယူဒရှင်မြင်ယောရှာသားအခုကျွန်တော်လေ့လာနေတာအာမဇိအဲဒီယူဒရှင်မြင်ယောရှာသားအာမဇိသည်တဲ့အသက်25နှစ်ရှိသောနန်းထိုင်၍ယေရုရှလင်မြို့၌29နှစ်စိုးစံလေ၏မေရောကယေရုရှလင်မြို့သူယုတ်တံအမိရှိ၏အရောဂုဇရလီလာနေတဲ့အာမဇိသည်ယောရှာရဲ့သားဖြစ်တဲ့တောင်ပိုင်းယူဒဗျင်ဖြစ်တယ်။တောင်ပိုင်းယူဒဗျင်မှာရေယောဘောင်ကနေစကြီလိုက်ရဲ့၉ယောက်မြောက်ဗျင်ဖြစ်တယ်။အာမဇိအရောဒီဣသရေလသမိုင်းမှာဟာလာပထမဆုံးဗျင်ကကျွန်တော်အားလုံးသိတယ်ရှောလုဖြစ်တယ်ဒုတိယဗျင်ဒါဝိတတိယဗျင်ရှောလမုန်ရှောလမုန်ပြီးတဲ့အခါတိုင်းဗျင်နှစ်ချမ်းကွဲသွားတယ်။ဒါကြောင့်မြင်ပြပြဒီဘယင်နေချောင်းပြောပြရင်အဲ့ရနေပြန်ပြန်သွားမှာပူပြီးနားလေအဲ့တော့ဒီရှောမုံပြီးတဲ့ကတိုက်ပြီးနှစ်ချမ်းကွဲတဲ့ခါမှာတောင်ပိုင်းကိုအုပ်ချုပ်တာကရှောမုံသားယောဘောင်ကအုပ်ချုပ်တယ်အဲ့ဒီတောင်ပိုင်းရဲ့မြို့တော်ကယေရုရှလင်မြို့ဖြစ်တယ်မြောက်ပိုင်းကိုအုပ်ချုပ်တာရှောမုံရဲ့
ပြီးသူကဆရာနေဘရဲ့တာရေရောဘောင်ကအုပ်ချုပ်တယ်မြောက်ပိုင်းရဲ့မြို့တော်ဟာရှမာရိမြို့ဖြစ်တယ်အခုကျွန်တော်တို့လေ့လာတာတောင်ပိုင်းရဲ့ယေရုရှလင်မြို့ရဲ့ကိုးရောက်မြောက်ဘုရင်အာမဇိဖြစ်တယ်အာမဇိကဘုသူ့ရဲ့သားလေယောရှယောရှဆိုတော့ကျွန်တော်မှတ်မိတယ်မိတော့မမိတော့ဘူးမမိမယ်လို့ယုံကြည်တယ်အဲ့ဒါဘာလဲဆိုတော့ကျမ်းစာတော်လုံးမှာအသက်9နှစ်နဲ့ဘုရင်ဖြစ်တာအသက်9နှစ်နဲ့ယောရှအဲ့ဒီယောရှာရဲ့သားအခုကျွန်တော်လေ့လာတဲ့အာမဇိဖြစ်တယ်အဲ့တော့ဒီရှောင်းမုံပြီးတဲ့ကဟာလာတောင်ပိုင်းမှာအုတ်ချုပ်တာကရှောင်းမုံသားယောဘောင်ယောဘောင်ပြီးတော့ယောဘောင်သားအဘိယသားအာသသားယောရှဖတ်သားယဟောယံသားကဘာလို့လဲဆိုတော့အာဂဇိကသူတည်သွားတဲ့ကသူ့အမိကသူ့သားရဲ့မွေးတဲ့ကလေးမျိုးတွေကိုတတ်ပြီးသူမတရားနှမ်းလို့တယ်အဲ့အမျိုးသမီးအပ်သူကအာသလိလို့ခေါ်တယ်အဲ့ဒီအာသလိခုနှစ်ယောက်မြောက်နန်းထိုင်ပြီးတဲ့အခါမှာအဲ့ဒီအာဂဇိရဲ့သားထဲမှာယောရှဆိုတဲ့ကလေးလေးကိုဟာလာခုနှစ်နှစ်သားမှာသူ့အတော်နဲ့ယေဘုဟိတ်ကပေါင်းပြီးနန်းပြန်ပေးလိုက်တာတောင်ရှစ်ယောက်မြောက်ပြန်ယောရှဖြစ်လာတယ်အသက်ခုနှစ်နှစ်နဲ့ပြန်ဖြစ်တယ်ဒါကြောင့်6ယောက်မြောက်ပြန်အာဂဇိပြီးတဲ့အခါခုနှစ်ယောက်မြောက်ကဘယင်မအာသလိမတရားနန်းသိမ်းလိုက်တာပြန်ရှေ့အမြောက်ကဘာလို့လဲယောရှဘယင်အဲယောရှဘယင်တည်သွားတဲ့ကအဲယောရှသား9ယောက်မြောက်ဦးကျော်လေးလာတဲ့ဘယင်ဘာလို့လဲအာဂဇိအာမဇိဖြစ်တယ်ဒါကြောင့်အာမဇိယနော်အာမဇိယနော်ဒါကြောင့်အာမဇိသည်ယောရှရဲ့သားဖြစ်တဲ့ယူဒပီရဲ့9ယောက်မြောက်ဘယင်ဖြစ်တယ်နော်ဒါကိုကျွန်တော်နံပါတ်1သိဖို့ဖြစ်တယ်နံပါတ်2ဒုတိယအချက်ကတော့ဘာလဲဆိုတော့ဖခင်မိမိဖခင်ကိုလှုပ်ကြံသောသူများအားစီရင်ခဲ့သည်အာမဇိရဲ့အခုကျွန်တော်လေ့လာတဲ့အာမဇိရဲ့အဖေယောရှကသူ့ကျော်နေဝိုင်းတက်ပြီးသူတည်ခဲ့ရတာ။ဘာကြောင့်လဲဆိုတော့ယောရှကသူနန်းတက်တဲ့ချင်းမှာအရန်ကောင်းတယ်။ဒါယောရှအကြောင်းကျော်လေ့လာတဲ့အခါအများကြီးပြောပြခဲ့ပြီးမမိမယ်လို့ယုံကြည်တယ်။သူပထမပိုင်းမှာအရန်ကောင်းတယ်သူတတ်တာ။ဒါပေမဲ့သူနောက်ပိုင်းမှာလွဲသွားတဲ့အခါမှာသူဘလောက်တော့လွဲသွားလဲဆိုတော့သူတတ်ခုနှစ်နဲ့ဘယင်ဖြစ်အောင်လုပ်ပေးတဲ့သူ့ရဲ့ဆရာယစ်ပရောဟိတ်ယောယဒရဲ့သားဇာခရီလို့ခေါ်တယ်။အဲဒီဇာခရီတော့အသက်9နှစ်နဲ့ဘယင်ဖြစ်တဲ့ယောရှာတပ်လိုက်တယ်။သူ့မူမတ်တွေကိုခဲနဲ့ပေါက်သက်ခိုင်းပလိုက်တယ်။အဲ့လောက်ထိစိုးသွားတာ။ဒါကြောင့်ဘုရားသခင်ကအဲ့9နှစ်နဲ့ဘယင်ဖြစ်တဲ့ယောရှာရဲ့နောက်ပိုင်းနေဝင်ကနီးမှာဒီလိုမျိုးတွေဖြစ်တဲ့ကြောင့်ယောရှာကိုဘုရားသခင်ကပြန်သိမ်းတဲ့အခါအဲ့ယောရှာကိုသူ့ကျော်နေအားလုံးကအဲ့နန်းတော်မှာပဲလှုပ်ကြံပြီးသေခဲ့ရအဲ့တော့တည်ခဲ့ရတဲ့ကမှာအဲ့ယောရှာအဲ့လိုတည်ရတဲ့တကြောင်ယောရှာတည်ပြီးမှအခုကျွန်တော်လေ့လာတဲ့အာမဇိကနန်းတက်တာယောရှာသားတောင်းသူကမှတ်ထားတယ်သူအဖေကိုလှုပ်ကြံတဲ့အဲ့ကျွန်နေအားလုံးကိုသူဘယင်ပြန်ဖြစ်တဲ့အခါမှာဘာဖြစ်လဲစီရင်ခဲ့တယ်အဲ့ဒါနံပါတ်1ချက်ပဲဒါကြောင့်အခုမိမိဖခင်ကိုလှုပ်ကြံသောသူများအားစီရင်ခဲ့သည်လေးရခန်းကြီး14ငွေ9ကနေ6နော်လေးရ14ငွေ9ကနေ6ကဲကျွန်တော်ဖတ်ချင်မယ်နော်အာမဇိသည်မင်းအာနာတီသောအခါခမည်းတော်မင်းကြီးကိုတတ်သောကျွန်တို့ကိုတတ်လေ၏အာမဇိသူနိုင်ရတဲ့အခါမှာဟလာသူ့ဖေကိုတတ်ခဲ့တဲ့သူတွေသူပြန်ပြီးစီရင်ခဲ့တယ်တဲ့ပြီးတဲ့အခါမှာသားတော်အဖသည်မသေးရအဖတော်သားသည်မသေးရတော်အာမဇိနဲ့တော့တရားတယ်ပေါ့သူ့ဖေကိုတတ်ခဲ့တဲ့ကျွန်တွေကိုပဲသူစီရင်တာအဲ့ကျွန်တွေရဲ့ကလေးတွေဘာတွေကိုသူမတတ်ဘူးပြောကြတာအပြစ်ရှိတဲ့သူပဲစီရင်တာအပြစ်မရှိတဲ့သူကတမိသားစုလုံးတမျိုးလုံးတဆွေလုံးအဲ့လိုမတတ်ဘူးသူကဒါကိုသူကကြီးထားတာတောင်းသားတော့အဖသည်မသေးရသားအပြစ်ရှိလို့အဖေကိုမဖမ်းဘူးသားအပြစ်ရှိရင်သားကိုပဲဖမ်းတယ်သားကိုပဲတတ်တယ်အဖေနဲ့မဆိုင်အဖေအပြစ်ရှိရင်အဖေကိုပဲဖမ်းတယ်အဖေကိုပဲတတ်တယ်တောင်းသူကအာမဇိကနည်းနည်းတော့တရားတယ်သားတော့အဖေကိုမတတ်ဘူးအဖေတော့သားကိုမတတ်ဘူးအဖေအပြစ်ရှိရင်အဖေကိုတတ်တယ်သားအပြစ်ရှိရင်သားကိုတတ်တယ်ပြောကြတာဆိုတရားတယ်တဲ့တောင်သားသည်အဖအတွက်မသေးရအဖသည်သားအတွက်မသေးရလူတိုင်းမိမိပြည့်ကြောက်သေးခံရဤဟုမောရှိပညတ်ချက်၌ရေးထားလျက်ရှိသောထာဝရဘုရား၏ပညတ်တော်ကိုစောင့်၍ခမည်းတော်ကိုတတ်သောသူတို့၏သားများကိုမတတ်ဘဲနေ၏သူဖြင့်ယောရှာကိုတတ်တဲ့သူတွေကိုပဲသူရှင်းတာအဲ့ဒီသူတွေရဲ့သားစဉ်မျိုးဆက်ကိုသူမတတ်ဘူးလွတ်ပြီးတယ်ဒါကို400ခန်းကြီး14အငယ်9ကနေ6ထိဖိုက်တွေ့ရတော့အာမဇိနဲ့ပတ်သက်ရင်နံပါတ်1ဒုတိယချက်သည်သူ့ဖေယောရှကိုလှုပ်ကြံခဲ့တဲ့ဂျွန်တွေကိုပဲသူစီရင်တာအဲ့ဂျွန်တွေရဲ့သားစဉ်မျိုးဆက်ကိုမစီရင်ခဲ့ဘူးဆိုတာကိုတွေ့ရတယ်ဒါဒုတိယချက်ဖြစ်တယ်
ကြောကျန်တာသူတရားတဲ့ဘယင်လို့ပြောရင်လည်းမမှားပါဘူး။တောင်အမစီကပထမပိုင်းကောင်းတယ်။သူလည်းနောက်ပိုင်းတဖြည်းဖြည်းလွဲလာတယ်။တောင်ဒီတောင်ပိုင်းယူရဘယင်နေမှာလေပထမပိုင်းနေချို့ကကောင်းတယ်။ဒါပေမဲ့နောက်ပိုင်းမှာလွဲတယ်။ချို့ကကြတော့ပထမပိုင်းနဲ့ကောင်းတဲ့အလေလေပထမပိုင်းလည်းလွဲတယ်အလေလည်းလွဲတယ်အဆုံးတွေလွဲတာ။ဒါပေမဲ့ကဒီအမစီကပထမပိုင်းနေတော့ကောင်းသေးတယ်။နောက်သူဖေကိုလှုပ်ချန်ခဲ့တဲ့သူတွေသူစီရင်တယ်ဒါပေမဲ့အဲ့ဒီချန်တဲ့မျိုးဆက်တွေကိုတော့သူလှုပ်ပေးတယ်။ကဲဒါမှသုံးတတိယချက်တရချက်ကဘာလဲဆိုတော့အဲအဲ့ဒီမှာစပြီအေရုံမျိုးသားတို့ကိုတိုက်ခိုက်အနိုင်ယူခဲ့တော်လေအေဒုံအေရုံမျိုးတွေဟိုတဲ့သူတိုက်ခိုက်နိုင်ယူခဲ့ပြီမဲ့တဲ့လွဲမားစွာကိုးကွယ်ခဲ့သည်အဲ့မှာပြဿနာတက်တော်သူကနေအေရုံမျိုးသားတွေကိုကြီးကျယ်တိုက်ခိုက်နိုင်ယူခဲ့ပါတယ်တဲ့သို့ပေမဲ့သူလွဲမားစွာကိုးကွယ်ခဲ့တယ်လွဲမားစွာကိုးကွယ်ခဲ့တယ်ခဲရလေးကျွန်တော်ဖတ်ကြည့်မယ်နော်အေဒုံမျိုးဆိုတာကဘယ်ရလာလဲဆိုတော့အေဒုံမျိုးဆိုတာကအေသောကနေလာတာပြန်ပြောချင်တယ်အေဒုံမျိုးဆိုတာကအေသောကလာတာအေသောကနေလာတဲ့အမျိုးစီဘာမျိုးလဲအေဒုံမျိုးဖြစ်တယ်အဲ့ဒီအေဒုံမျိုးတွေကိုတဲ့သူနိုင်အောင်ဘုရားသခင်ကအာမဇိကိုခွန်အားပေးပြီးနိုင်စီပါတယ်တဲ့အေဒုံမျိုးသားတွေသူကြည်တာလှုပ်ချမ်းပြီးနိုင်ခဲ့တယ်တဲ့ဒါပေမဲ့အဲ့ဒီအေဒုံပြည်ကနေဖျားသခင်မကြိုက်တဲ့ကိုးကွယ်မှုတွေယူလာပြီးသူ့ရဲ့တိုင်းပြည်ယေရုရှလင်မြို့မှာလွဲမားစွာကိုးကွယ်လို့ဖျားစိတ်ဆိုးခြင်းခံရတယ်တဲ့အဲ့ဒါကို600ခန်းကြီး25အငယ်14မှာရေးထားတယ်ကဲကျွန်တော်တို့ဒီကွာကဲဖတ်ကြည့်မယ်နော်အာမစီသည်အေရုံမျိုးသားတို့ကိုလှုပ်ချင်ရမှပြန်လာတော့ခါသူအေရုံမျိုးသားတွေကိုနိုင်တဲ့ကားတဲ့အကြီးကျယ်အောင်ပွဲခံခဲ့တာအဲ့လိုမျိုးတွေနိုင်ပြီးတဲ့ခါမှာတဲ့သူလှုပ်ချင်ပြီးပြန်လာတဲ့ခါတဲ့ဇီရာတောင်သားကိုးကွယ်သောဖယားတို့ကိုဆောင်ခဲ့၍ကိုယ်တိုင်ကိုးကွယ်ရာဖယားဖြစ်စေခြင်းကတီထောင်လျက်သူတို့ရှေ့မှာဥညွန့်၍နတ်သားပေါင်းမိရှုလေ။အမစီဥပယကေကသွားတိုက်ခိုင်းတဲ့ကသူအေရုံမျိုးသားတွေကိုအချစ်တယ်လှုပ်ကြိုင်ပြီးနိုင်ခဲ့ပါလေတဲ့။နိုင်ခဲ့ပြီမဲ့အဲ့အေရုံမျိုးသားတွေရှိတဲ့နေရာကဖယားတွေကိုသူယူတယ်လာပြီးသူ့ရဲ့နေရာမှာသူကိုယ်တိုင်အဲ့ဒီနေရာတွေကိုပြန်လွဲမားစွာကိုကိုယ်ပြီးနတ်သားပေါင်းပါမိရှုတဲ့တကြောင်နဲ့ဖျားသခင်ရဲ့အမျက်တော်ဆုရှခြင်းကိုခံရတယ်အဲ့ဒါအာမစီဖြစ်တယ်အမဇိုင်းတော့အာမစီဒီနံပါတ်3တတိယချက်ကအီရုံမျိုးသားတွေကိုနိုင်အောင်ဖျားလုပ်ပြီးတယ်ပြောချင်တာဖျားသခင်သူ့ကိုကောင်းချီးပေးတယ်အောင်မြင်တယ်တကယ်ဖျားသခင်အောင်အောင်စရာသူ့ကိုအသုံးပြုတယ်ဒါပေမဲ့အဲ့ဒီအောင်မြင်ပြီးမဲ့အောင်မြင်စေတဲ့ဖျားကိုမိသွားပြီးအချားအရာတွေရှောက်ကိုကိုယ်တော့သူလည်းဆုံးရှုံးသွားတယ်။တောင်ဒီကနေ့ကျွန်တော်တို့ကိုလှုပ်ပြီးတဲ့ဖခင်ကသာရဖခင်ပဲဖြစ်တယ်မိတ်ဆွေ။တောင်ဖခင်ကောင်းမြတ်ခြင်းကိုမိသွားရင်သည်ရှိတာအကုန်ကုန်သွားမှာ။ဒါပေမဲ့ဖခင်ကောင်းမြတ်ခြင်းကိုမမိရင်သည်မရှိသေးတာကိုရှိစေမှာဖြစ်တယ်။တောင်ဒီကနေ့ကျွန်တော်ကကောင်းမြတ်တဲ့ဖခင်ရဲ့ကောင်းကြီးတွေကိုကျွန်တော်ကမမိပဲရည်တွက်ရတယ်ဆိုတာကိုတွေ့ရတယ်။တောင်သူကအေရုံပြည်ကိုနိုင်ခဲ့တယ်လွဲမားစွာကိုးကွယ်လို့ဘုရားသခင်ရဲ့အမျက်တော်ဆုရှခြင်းခံခဲ့ရတယ်။ဒါနံပါတ်3နံပါတ်4နောက်ဆုံးချက်ကတော့အဲလိုမျိုးသူလွဲမားစွာကိုးကွယ်တဲ့ကြောင့်နဲ့ပရောဖက်တစ်ပါးရဲ့ဆုံးမဖြစ်တင်ခြင်းကိုခံရပြီးသူတစ်ပါးကြီးတပ်ဖြတ်ခြင်းကိုခံရတယ်။နောက်ကျမ်းစာထဲမှာဘုရားသခင်စိတ်ဆိုးသောကျွန်တော်ဒါကြောင့်အမြဲပြတ်ပြတ်ပါတယ်။ပြည့်ညတ်တော်7ပါးမှာပထမဆုံးပြည့်ညတ်ပါလေငါမတစ်ပါးအခြားသောဘုရားကိုမကိုးကွယ်ရဖျားကြီးစိတ်ဆိုးဆုံးကိုးကွယ်မှုလွင်ရင်စိတ်ဆိုးဆုံးဖျားကြီးမချိုက်တော့ဒီနေ့ကျွန်တော်တို့ online ပရိသတ်များကျွန်တော်စင်ကျင်စရာကျွန်တော်အသက်ရှင်တဲ့ဖျားကိုကိုးကွယ်ရက်နဲ့ထို့ဖျားကိုပဲစလုံးကိုးကွယ်ရမှာဖြစ်တယ်အချားအရာတွေသွားပြီးတော့အာမကိုမိစေနဲ့လွင်မှာဆိုဖြစ်အချားအရာတွေကိုအာကိုတကြီးသွားပြီးမဖြစ်စေနဲ့ကိုးကွယ်မှုမလွင်မိစေနဲ့ဒီမှာချမ်းသာတော့အဲ့ဒီအာမစီမင်းကိုးကွယ်မှုလွဲတဲ့ကြောင့်ဘုရားသခင်အပီးရှဲတာ။နောက်ဘုရားသခင်ရှေ့မှာတချို့အကြီးဆုံးပြစ်ကဘာလဲအကြီးဆုံးပြစ်ကကိုးကွယ်မှုလွဲခြင်းပဲ။ဘုရားကအာမကိုပဲဟာလူကိုအာကိုတာအချားရာတွေရှောက်အာကိုအဲ့ဒါဘုရားသခင်စိတ်ဆိုးဆုံးပဲ။နောက်ကိုးကွယ်မှုလွဲလို့မရဘူး။ဒါကြောင့်အာမစီကကိုးကွယ်မှုလွဲတဲ့အခါပရောဖက်တစ်ပါးသူအကြီးကျယ်ပြစ်တင်ဆုံးပါတယ်။သူတစ်ပါးရဲ့တပ်ဖြတ်ချက်ကိုသူခံခဲ့ရတယ်။ဒါအာမစီနဲ့ပတ်သက်ပြီးအနှစ်ချုပ်ကျော်လေးချက်ပြောတာတကယ်အသေးစိတ်ပြောရင်အများကြီးပဲ။အဲ့ဒါလို့ဆိုရင်တော့ကျွန်တော်နားလည်မယ်လို့ယုံကြည်တယ်။အဲ့ဒါကို600ခန်းကြီး25အငွေ15ကနေ16အငွေ28ကနေ28ထိဖတ်ရင်
အဲ့ဒီအကြောင်းအရာကိုကျွန်တော်တွေ့ရမှာဖြစ်တယ်625 55 26 29 28အဲ့ဒီအာမစီကို prophet ကလာဆုံးမမင်းတို့ဘုရားသခင်ကဒီလောက်ကောင်းကြီးပေးရဲ့နဲ့ဒီလောက်အီတုံလူမျိုးတွေကိုမင်းနိုင်ခဲ့ရဲ့နဲ့ဘုရားသခင်မကြိုက်တာမင်းကိုယ်ဝယ်တဲ့ကြောင့်မင်းအခုဆုံးရှုံးမယ်အဲ့လိုလာဆုံးမတဲ့အခါမှာများမကြခင်သူဆုံးရှုံးသွားတယ်တောင်းဒီကနေ့ဘုရားသခင်ရဲ့နှစ်သက်ခြင်းနဲ့အသက်ရှင်ရင်တော့လေသင်နှစ်သက်တဲ့အရာထပ်ပူတဲ့ကောင်းကြီးခံစားဘုရားသခင်အမျက်တော်ဆုရှာအောင်အသက်ရှင်ရင်တော့အခမသိရင်ရုပ်ရည်ပျက်စီးတတ်တယ်။တော့ဒီချက်ကကျွန်တော်ကိုဘုရားကစကားပြောတယ်။ဘုရားသခင်မနှစ်သက်တဲ့အရာတွေအာမကူမိစေနဲ့။ဘုရားသခင်ကိုပဲအားကိုးသင်မချမ်းမာလဲချမ်းမာအောင်ဘုရားလုပ်နိုင်တယ်။မပြေလည်လဲပြေလည်အောင်ဘုရားလုပ်တတ်တယ်။တဲ့မှာဘာပြဿနာရှိရှိအကုန်လွတ်မြောက်အောင်လုပ်နိုင်တာသာရဖျားဖြစ်တယ်အာမင်ဒါကိုကျွန်တော်တို့ကျွေးမဲ့ယုံပါတော့ဒီကနေ့ online ကနေကြည့်နေသောချက်သောညီကိုမောင်မသိအိမ်မှာဘာပြဿနာရှိလဲကျွန်မသိဘူးဒါပေမဲ့ဖျားသိတယ်အရေးကြီးဆုံးကဖျားသိဖို့ပဲလို့အဲဒီဘုရားပဲသင်ကိုဖြည့်ရှင်ပေးပါမိတ်ဆွေတော့သင်ဖျားမြင်အောင်နေပြဖျားမြင်အောင်အသက်ရှင်ဖျားကောင်းမြတ်ကြောင်းဝန်ခံဖျားကိုပဲကျွေးမဲ့ယုံအဲဒီဖျားလုပ်ပေးနိုင်တယ်ဤဒီကထောက်ဖျက်ရဲ့နှုတ်ွက်တော်စကားဖြစ်တယ်။ခဲရာလေးကျွန်တော်ဖတ်ကြည့်မယ်။600ခန်းကြီး25အငယ်15နဲ့16အငယ်29 28ထောက်ဖျက်သည်အာမစီကိုအမျက်ထွက်၍ဘောသူကိုကိုယ်မှုလွဲတဲ့ကြောင့်နဲ့အာမစီကိုအမျက်ထွက်ပြီးပရိုဖက်ကိုဆေလွတ်တော်မူဒီကအခုနကျော်ဖို့ပြတော်ဟာလားပရိုဖက်တပါးကိုဆေလွတ်လိုက်တယ်။ပရိုဖက်ကိုလွတ်ခိုင်းပြီးအာမစီမင်းကိုပြောခိုင်းတယ်။မိမိလူတို့ကိုတဲ့ရန်သူလက်မှမကယ်နိုင်သောတပါးမျိုးသားတို့၏ဖျားတို့ကိုအဘိကြောင့်စီးကပ်သည်ဟုပြောဆိုလင်အဲပရိုဖက်ကလာပြောတယ်မင်းကွာတဲ့မင်းဘာမှမလုပ်ပြီးနိုင်တဲ့အခြားအရာတွေမင်းဘာလို့လျှောက်ပြီးစီးကပ်နေတာလဲတဲ့တပားမျိုးသားတွေရဲ့ဖျားကိုမင်းဘာလို့လျှောက်ကူးကွယ်နေတာလဲတဲ့မင်းဘာမှလည်းလုပ်ပြီးနိုင်တာမဟုတ်ဘူးတဲ့မင်းလုပ်ပြီးတာသာရဖျားတဲ့အဲ့ prophet ကအာမရှိမင်းကိုဆုံးမပစ်တင်တယ်တဲ့ပြိတကရှင်မြင်ကသင်သည်တိုင်မြင်မှုမှဖြစ်တယ်လို့တိတ်ဆိတ်စွာနေလို့အဖေကြောင့်ရာဇဝတ်ခံကျင်သည်ဟုဆိုသော prophet ကမင်းကြီးသည်ငါပြီးသောသတိစကားကိုနားမထောင်အဲ့ဒီမှာဘုရင်ကအဲ့ prophet ကိုကြည့်ကြပြန်ဟောက်တာအာမစီမင်းကဟာခင်ဗျာကျွန်တော်လာမဆုံးမနဲ့ပေါ့ခင်ဗျာမူးမလာခင်ဗျာကျွန်တော်ရဲ့တိုင်ပင်ပါလာလာမပြောနဲ့ပေါ့အာမစီက prophet ကိုပြန်ပြောတာပြောတဲ့တကြောင် prophet ကဘာပြောလဲ prophet ကမင်းကြီးသည်ငါပေးသောသတိစကားကိုနားမထောင်ဒီမှုကိုပြုမိသောကြောင့်ဘုရားသခင်သည်မင်းကြီးကိုဖြတ်စည်းမိကြံတော်မူသည်ကိုငါတိမြင်သည်ဟုပြောဆိုပြီးလင်တိတ်ဆိတ်စွာနေလေအာမစီကအဲ့ prophet ကလာဆုံးမတဲ့အရာအာမစီကဘာပြောလဲအာခင်ဗျကျွန်တော်မဆုံးမနဲ့ပြောချင်တာကျွန်တော်လှုပ်ချင်အောင်လှုပ်မယ်ပေါ့ဗျာသူဘယင်ဖြစ်သွားပြီဆိုတော့သူလှုပ်ချင်အောင်လှုပ်မယ်ပေါ့အဲ့ချိန်မှာပဲ prophet ကပြောတယ်ငါမင်းကိုဘာမှပြောဘူးတဲ့ဒါပေမဲ့မင်းတနေ့မင်းကိုဖျက်ဖြစ်စီတော့မယ်တကယ်ပဲအဲ့ prophet ပြောတဲ့စကားသွားပြည့်စုံနေဗျဘယ်မှာသွားပြည့်စုံလဲဆိုတော့600ခန်းကြီး25အငငယ်29နဲ့28မှာသွားပြည့်စုံ625 29နဲ့28မှာသွားပြည့်စုံကဲပါကြည့်မယ်အာမစီသည်ထောက်ပြနောက်တော်သူလိုက်ရမှလွဲသွားသောနောက်ဒီစကားလေးကထူးခြားတယ်အာမစီကပထမဖျားနောက်ကိုလိုက်နေတာလိုက်နေရင်လည်းလွဲသွားတာလိုက်နေရင်လည်းလွဲသွားတာအဲ့ဒါယန္တိထားဒီကနေ့ online ကနေကြည့်ရှုနေတဲ့ချက်တော်ညီကောင်မများကျွန်တော်နေ့တိုင်းနှုတ်ကပတ်တော်နားထောင်နေရင်လည်းမလွဲသွားဘူးလို့ရတယ်နေ့တိုင်းဖျားကြီးရဲ့အတန်ကိုနားထောင်ပြီးမလွဲမိဘူးလို့ရတယ်ဖျားရဲ့နှုတ်ဘတော်နားထောင်ပြီးတန်တရားမဝင်မိဘူးလို့လေဖျားရဲ့တန်ကိုနားထောင်ပြီးဖျားမနဲ့သက်တဲ့အရာတွေသွားအာမကူမိဘူးလို့လေအခုကြည့်လေအာမစီကတော့ဖျားနောက်တော့လိုက်ရင်းနဲ့ကပ်ပြီးလွဲသွားတာအဲ့ဒီတကြောင်နဲ့သူဤတစ်ဖက်ယေရုရှလင်မြို့၌သင်းဖွဲ့ကြ၍သူတစ်ဖက်မှာလူတွေကသင်းဖွဲ့ပြီးတော့ပြောချင်တာသူ့ကိုပုံကန်တာသူဒီလာခိရှမြို့သို့ပြေးသည်တွင်ထိုမြို့သို့ဆေလွတ်၍တတ်စေပြီးမှသူတို့ဘယ်ရပဲသူပြန်ပုံကန်တာသင်းဖွဲ့ပြီးပြန်ပုံကန်တဲ့ကားတဲ့သူလာခိရှမျိုးကိုပြေးတာအာကစီအာမစီမင်းကအာမစီကလာခိရှကိုပြေးတာဒါပေမဲ့ပြေးလည်းမလွတ်တော့ထိုမျိုးမှာအသက်ခံလိုက်ရဲ့အဲ့အသက်ခံတဲ့အဲ့အာမစီရဲ့အလောင်းကိုတဲ့မြင်းပေါ်မှာတင်လျက်ယေရုရှလင်မြို့သို့ဆောင်ခဲ့၍ဘိုးဘီရူနဲ့တူဒါဝိမျိုး၌တကြိုကြ၏600ခန်းကြီး25အငယ်29နဲ့28တော်ဒီနေ့ချစ်တော်ညီကိုမောင်မများအာမစီမင်းကဟာလားဖရာသခင်မနှစ်သက်တဲ့အရာသွားပြီးလွယ်မန်းစွာကိုးကွယ်တဲ့ခါမှာလက္ခိရှမျိုးမှာအသက်ခံပြီးမြင်းပေါ်တင်လာပြီးနောက်ဆုံးတကြွချင်းခံလိုက်ရတယ်တော်ဒီနေ့ကျွန်တော်လေ့လာတဲ့ prophet ဒ
တပားရဲ့ဆုံးမခြင်းကိုခံခဲ့ရတဲ့အာမဇိနားမထောင်တဲ့အခါပူပြီးအသက်ဆုံးရှုံးရတယ်။လွဲမားစွာကိုးကွယ်ခဲ့တဲ့အာမဇိလွဲမားစွာကိုးကွယ်မှုကြောင့်ဖျားစီရင်ခြင်းခံရတယ်။ဒါတော့ဒီကနေ့ကျွန်တော်တို့ရဲ့အသက်တာမှာလွဲမားစွာမကိုးကွယ်မိဖို့နှုတ်ကပတ်တော်တိုင်းအသက်ရှင်ရဲ့ကိုးကွယ်ကြပါစို့လို့အာပီရင်နံပါတ်1အာမဇိအသက်တာမဖြစ်မိဖို့နံပါတ်1အဲ့ဘယင်အာမဇိကြောင့်ပြောဖော်ပြလိုတယ်။နံပါတ်2ဒုတိယအာမဇိကတော့ဘာလဲဆိုတော့သူကကျမ်းစာထဲမှာယေဘရဟိတ်ဖြစ်တယ်။ဒါပေမဲ့ဒီယေဘရဟိတ်ကအလွဲယေဘရဟိတ်။သူကအာမုတ်ဆိုရဲပရောဖက်ကိုပုံကန်တဲ့ယေဘရဟိတ်ဖြစ်တယ်။သူ့နာမည်လည်းအာမဇိပဲ။အာမုတ်ဆိုရဲပရောဖက်ကြီးကိုသူကအကြီးကျယ်ပုံကန်တယ်။အဲ့ဒီလူကယေဘရဟိတ်။တောင်းအခုကျွန်တော်လေ့လာတဲ့အာမဇိကျမ်းစာတော်လုံးမှာနိုင်ယောက်ရှိတယ်။တယောက်ကဘာလို့လဲအခုကျွန်တော်လေ့လာသွားတဲ့တောင်ပိုင်းယူဒဘုရင်ခုနှစ်နှစ်နဲ့ဘယင်ဖြစ်တဲ့ယောရှာရဲ့သားအာမဇိကနာလေ့လာပြီးသွားပြီအခုဒုတိယတယောက်ကတော့ယေဘရဟိတ်ဖြစ်တယ်ကဲယေဘရဟိတ်နဲ့ပတ်သက်ပြီးဒါလေးပြောပြီးမိကုန်းချုပ်ချင်တယ်အာမုတ်ကိုစန့်ကျင်ဘက်ပြု၍ကိုးကွယ်မှုလွဲခဲ့သောယေဘရဟိတ်ဒီအာမဇိကျတော့အာမုတ်ပရောဖက်အာမုတ်ကိုကြည့်ကြစန့်ကျင်ဘက်ပြုပြီးကိုးကွယ်မှုလွဲတဲ့ခါမှာအာမုတ်ခန်းကြီးခုနှစ်ငယ်14ရ18ဒီဖတ်တဲ့ခါပရောဖက်အာမုတ်ကအကြီးကျယ်အဲ့အာမဇိကိုပြောတယ်မင်းဘုရားသခင်မကြိုက်တာတွေလုပ်ပြီးမင်းလွဲမားစွာမင်းကိုးကွယ်ခဲ့တဲ့အတွက်ကြောင့်နဲ့ကဲအဲ့ဒါလေးကိုကျော်ဖတ်လိုက်မယ်။ထောက်ပြမင်းတော်မူသည်ကားတဲ့ပရောဖက်အာမုတ်ကအဲ့အာမဇိကိုပြောတယ်။ယေဘရဟိတ်အာမဇိယေဘရဟိတ်လိုသာပြောပြီးလွဲမားစွာကိုးကွယ်တယ်။သူလည်းကုနာတောင်ပိုင်းယူဒဗျင်အာမဇိလိုပဲဘုရားသခင်မကြိုက်တာလုပ်တဲ့ကြောင့်နဲ့ပရောဖက်အာမုတ်ကအဲ့အာမဇိကိုဘာပြောလဲဆိုတော့ထောက်ပြမင်းတော်မူသည်ကသင်းမညာသည်ဖြစ်ကြစားဖြစ်လိမ့်မယ်။သင်းသားသမီးတို့သည်ဒါအဖြစ်သိကြလိမ့်မယ်။သူတို့တို့သည်သိမြေကိုကျိုးတန်းချ၍ဝေဖန်ကြလိမ့်မည်သင်သည်ညဉ့်ညူးသောပြည်၌သေရလိမ့်မည်ဣသရေလမျိုးသည်နေရင်ပြည်မှအဆက်ဆက်နှင်သွန်းခြင်းကိုခံရလိမ့်မည်ဟုအာမဇိအားဆင့်ဆိုလေ၏အဲ့ဒါကတော့အာမုန်နဂရကြီးခန်းကြီး9အငယ်18ဖြစ်တယ်ဒါယေဘရဟိတ်အာမဇိလွယ်မားစွာဖြင့်လှုပ်ဆောင်ပြီးဖျား၌မွေ့လျော်မှုမရှိကြိုက်လိုသက်ရှင်တဲ့ကြောင့်ပရောဖက်အာမုန်ကအဲ့ယေဘရဟိတ်အာမဇိကိုပြောတယ်မင်းဖျားကရမင်းဒီလိုမိန်တော်မူတယ်မင်းမယားကမဟုတ်တဲ့အမျိုးသမီးဖြစ်လိမ့်မယ်နော်ပြတ်သောအမျိုးသမီးဖြစ်မယ်မိသားသမီးတွေဓာတ်နဲ့သိရမယ်မင်းမျိုးကိုသူများကဘာဖြစ်လဲကြိုးတန်းချပြီးဝေးပါမယ်မင်းနေတဲ့အရက်မှာဘာဖြစ်လဲဒုက္ခတွေတွေ့ကြုံရမှာဘာကြောင့်လဲမင်းလွဲမားစွာအသက်ရှင်လို့တောင်ကျရကိုးကွယ်သောဖျားထူးခြားတယ်ကောင်းစွာအသက်ရှင်ချီးမြောက်တဲ့ဖျားဖြစ်တယ်လွဲမားစွာအသက်ရှင်ရှိတာရုပ်သိမ်းတယ်တော်ဒီကနေ့ကောင်းစွာအသက်ရှင်လျက်ဘုရားနှစ်သက်တဲ့အသက်တာနဲ့ကျွန်တော်တို့အသက်ရှင်မယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့ကိုတိထက်ကြွယ်ဝတဲ့ကောင်းကြီးတွေနဲ့တာ၍ပြစ်စင်ပြီးမှဖြစ်တယ်။တော့ကျွန်တော်တို့ဒီကနေ့လည်လာနေတဲ့အာမဇိမင်းသည်နှုတ်ကပတ်တော်တိုင်းအသက်ရှင်မှုလွဲခဲ့တဲ့အခါမှာအဲ့ဒီလွဲခဲ့တဲ့ကြောင့်သူဆုံးရှုံးခဲ့ရတောင်ပိုင်းယူရာပြည်။နောက်ယေဘရဟိတ်အာမဇိလွဲမားတဲ့ကြောင့်စီရင်ခြင်းခံဒါကြောင့်ကျွန်တော်တို့ဒီကနေ့အာမဇိ2ယောက်လေ့လာတယ်။အဲဒီအာမဇိ2ယောက်လုံးဆုံးရှုံးခဲ့တယ်။ဘာကြောင့်လဲ?ဖျားမနှက်သက်တာတွေလုပ်ခဲ့လို့။ဒါကြောင့်ဒီကနေ့အာမဇိတို့ရဲ့အသက်တာကဲ့သို့မဖြစ်ပေဖျားနှက်သက်တဲ့အသက်တာနဲ့အသက်ရှင်ကြပါစို့လို့အသက်ရှင်ဖို့ပြခြင်း18ယောက်မြောက်အာမဇိကိုကျွန်တော်ညီကုန်းချုပ်တယ်လို့နတ်ဖန်18ယောက်မြောက်အာကဘယ်သူဖြစ်မလဲ?နတ်ဖန်မြန်မာစံတော်ချိန်ညနေ4နာရီခွဲမှာကျွန်တော်ပြန်လည်ပြီ။တွေ့ဆုံကြမှာဖြစ်ပါတယ်ကျေးဇူးခွန်အပ်ယူတော်သူအားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all ဆုတောင်းကြပါစို့ဖျားသခင်ကျေးဇူးသူအားလုံးကောင်းချီးပေးတယ်မြန်မာပြည်နဲ့တကွာလုံးကနေကျေးဇူးသူများအားလုံးရဲ့မိသားစုတည်တည်ကိုကောင်းချီးဖြစ်စေပါလုံခြုံစေပါကွယ်ကားစေပါယောဂရှိခင်လွမြောက်စေပါဒုက္ခသောကဘေးဥပါဒ်တွေကင်းဝေးစေပါအထူးသဖြင့်ဒီကနေ့မွေးနေ့ကြရတဲ့ကိုရတမီမနွယ်နီအေးကောင်းချီးပေးပါဖះရဲ့ကိနာသာ၍ခံစားရစီလျက်ဖះရဲ့ကောင်းကြီးခွပလာရှန်စီပါခင်မွန်းတဲ့စောစတန်နီထွေးနေတကွမိသားစုအားလုံးပေါ်မှာကောင်းကြီးပြပါလေအထူးဖြင့်ကျမ်းမာခြင်းအာနေသောကရတကော့ကောသာ၍ကျမ်းမာခြင်းနဲ့ပတ်ရည်လျက်ကိုရတီကျမ်းမာခြင်းအရှင်ဖြစ်ကြောင်းသက်တည်ထူလျက်ကောင်းကြီးပြပါဂျော်နမင်မဖို့ပြပေမဲ့ကျမ်းမာခြင်းလိုအပ်တော်သူအားလုံးကျမ်းမာစေပါအလုလိုတဲ့သူတွေလှုပ်ပေးပါခက်ခဲတဲ့သူတွေလွမြောက်စေပါကိုရတမီကြီးအနော်နိုရင်းသိန်းထူနေတကွခင်မွန်းတဲ့သမီးတွေရဲ့သက်တာမိသားစုလိုအပ်ချက်သာ၍ဖြည့်ဆည်းပေးတော်မူပါဖခင်ရဲ့ကိနာကောင်းကြီးသည်အားလုံးပေါ်တက်ရောက်စေပါအွန်လိုင်းကနေဆွတောင်းချက်တင်ပြတော်သူတွေအားလုံးဆွတောင်းသံနာညောင်းဖြင့်မြန်မာပြည်မှာဘီးဘီးရီကင်းဝေးစေပါကဘာကြီးမှာစစ်ပွဲတွေရပ်တန့်စေဖြင့်ငြိမ်းချမ်းသာယာဝတ်ပျော်လျက်သခင်ရဲ့ကိနာကောင်းကြီးသည်အားလုံးပေါ်တက်ရောက်စေပါကရောသမီးနော်ဒီစီနဲ့ကွာမိသားစုများကောင်းကြီးပေးပါ
ကောရလတ်တော်အားလုံးကိုစောင့်သိင်းဖြင့်ကျွန်တော်နာမည်မဖော်ပြပေမယ့်မွန်းနေ့ရှင်များမင်္ဂလာနှစ်ပတ်လည်ကြရောက်တော်သူများဒီကနေ့ကြည့်ရှုခွန်ယူတော်သူအားလုံးရဲ့တတ်တာတည်တည်ပေါ်မှာကောရဂိယူနာကောင်းကြီးတက်ရောက်စေပါအထူးသဖြင့်ဒီကနေ့နေ့အစိတ်ငွေတုဖြစ်တဲ့ UPCL ကောရအဖွဲ့သူဖွဲ့သားတွေအားလုံးကိုကောရောကောင်းကြီးပေးပါတယ်သူစေကုမ္ပဏီမှဝန်ထမ်းများနဲ့တကွတာဝန်ကျသောပုဂ္ဂိုလ်များက
ောက်ထက်မြန်မာပြည်နဲ့ကမ္ဘာကြီးကိုကရိုရဲ့ဂိူနာလက်တော်လွှမ်းခြုံပါမိချောင်းခမီးတော်သားတော်တရှင်တော်ဝိညာဉ်တော်သုံးပါးသုဖျားထံတော်ပတ်မှပြဝဆုံနေတဲ့ကောင်းကြီးတို့သည်ကြည့်ရှုသူမြန်မာပြည်နဲ့တကွအကွာလုံးပေါ်သူကာလအစင်းမြဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေတော်အာမင်ဂျေဇုတင်ပါလေဂျေရှုခွန်အားယူတော်သူအားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ God bless you all ပြန်လည်တွေ့ဆုံကြပါစို့